ချိုးကျကိုစားပြုတဲ့ရွေးကောက်ပွဲစနစ်ပြည်အားကိုကျင့်သုံးမှုကန့်ကွက်ရေးလက်မှတ်ထိုးလှုပ်ရှားမှုကိုပြည်သူလှုပ်ရှားမှုမြင့်တင်ရေးကွန်ရက်ကစတင်လိုက်ပြီလို့ဩဂတ်26ရက်နေ့မှာပြောပါရယ်လှုပ်ရှားတက်ကြွသူတွေအရက်ဖက်အဖွဲ့အစည်းတွေစုပေါင်းလက်မှတ်ထိုးထားတဲ့ကန့်ကွက်မှုတွေနဲ့ဘာဆက်လုပ်ကြမှာလဲတောင်းကလာတန်တုမလန်တောင်စိတ်တိုင်းကျစားတော့ဆိုင်မှာဩဂတ်28ရက်နေ့နေ့လယ်တနာရီကနေ3နာရီထိပြည်အားကန့်ကွက်ဆန့်ကျင်တဲ့လက်မှတ်ထိုးမှုကိုပြုလုပ်ပြီးပြည်တော်စုလွတ်တော်မစခင်5ရက်လို့မှာဒီလက်မှတ်တွေတင်ပြခြင်းနဲ့လို့ကိုမြတ်ကျော်ကပြောပါတယ်။အမျိုးသားလွှတ်တော်ကပြည်အကျင့်သုံးဖို့ဥပဒေချမ်းမတိုင်ခင်ဖြစ်ခြင်းနဲ့လို့လည်းဆိုပါတယ်။ပြည်တော်စုလွှတ်တော်မခေါ်ခင်တပတ်၅ရက်အလို့မှာပေါ့။ဆိုတော့ဘာကြောင့်လဲဆိုတော့အမျိုးသားလွှတ်တော်ကဥပဒေချမ်းကိုဆွဲနေတယ်။တပ်ပြောင်းလို့မတင်ပါဘူး။ဆိုတော့အဲ့တော့ကိုတို့ကကိုတို့ဆန္ဒတွေကဒီလိုရှိပါတယ်ဆိုတော့ကိုကတင်ပြခြင်းလား။ဘလောက်များများမများများအဓိကမချောက်။တယောက်တယောက်တည်တဲ့ပြည်သူဆန္ဒ၊နှစ်ယောက်တည်တဲ့ပြည်သူဆန္ဒ။ဆိုတော့အဲ့ကန့်ကွက်တဲ့လက်မှတ်တွေကိုလွှတ်တော်သုံးခုစလုံးပေးပို့မှာဖြစ်ပြီးတက်တည်အနေနဲ့ NLD နဲ့တိုင်းသားပါတီတွေကိုပူးတွဲပေးပို့မယ်လို့သတင်းစာရှင်းလင်းပွဲမှာကိုကြည်လင်းကပြောပါတယ်။လက်မှတ်ကောက်ခံမဲ့ပုံစံကဒေါ်တူဒေါ်အိန္ဒယာရောက်တအိမ်တက်အိမ်ဆင်းလုံးမှာဖြစ်တယ်လို့ပုံမှန်436ပြင်ဆင်ရေးလက်မှတ်ကောက်ခံတဲ့ပုံစံနဲ့တစ်ထက်တည်းမတူပဲမြို့နယ်အချို့မှာလုံမှာလို့ဆိုပါတယ်။ပြည်အားစနစ်ကိုပြည်သူလူထုကလက်မှတ်ခံနိုင်ဆန့်ကျင်တဲ့ကောက်ခံတဲ့ဆိုတဲ့သဘောထားလို့ဒီပြည်သူ့လွတ်တော်အမျိုးသားလွတ်တော်ပြည်သူ့လွတ်တော်တဲ့ကောင်ကအများကြီးကနေပို့ပေးတယ်။ဟောပြည်သူတွေကကန့်ကွက်တဲ့ကောင်ကနေပို့ပေးပြီးတော့အဲ့ဒီအရာကိုတသက်ပြားချက်ဖြင့်အမျိုးသားလူအဖွဲ့ချုပ်ရဲ့တိုင်းသားလူစုတရားဝင်တွေပါတီတွေပို့ပေးတယ်အဲ့ဒါကိုသိစင်အားပါလေ။အသက်18နှစ်ပြည့်ပြီးမဲပေးခွင့်ရှိသူနိုင်ငံသားတိုင်းဆန္ဒပြုနိုင်ပြီးပြည်သူတွေဒေါသထွက်ပြီးလမ်းပေါ်တက်လာမဲ့စာလက်မှတ်ထိုးကန့်ကွက်တဲ့နည်းကငြိမ်းချမ်းရေးကိုဦးတည်တာဖြစ်တယ်လို့ကုစိုးကျော်သူကဆိုပါတယ်။မဲပေးခွင့်ရှိတဲ့သူပဲအခြေခံပါပေါ့။ဒါအကန့်အသတ်အနေနဲ့ပါရှိနေစိတ်ပေါ်သူသူဖြစ်စီအောင်ပေါ့။ဒါမျိုးပေါ့။ကျွန်တော်လေတော့ကလက်မှတ်ကထိုးထားတဲ့ပုံစံတိုင်းပဲ။မဲပေးခွင့်ရှိတဲ့နိုင်ငံသားတိုင်းကဒီလက်မှတ်နဲ့ဆန္ဒပြုနိုင်တယ်။ကျွန်တော်တို့ပြည်သူတွေမှာ DPR ကိုဆန့်ကျင်လာပြီးလက်မှတ်ခံမှုဆိုတဲ့လူတွေများလာပြီဆိုလို့ရှိရင်လူတွေရဲ့ပောက်ကွဲမှုပုံစံလမ်းပေါ်တက်သွားမယ်။ကျွန်တော်တို့အဲလမ်းပေါ်တက်သွားမယ်ဆိုတဲ့အစားငင်းငင်းစင်စင်နဲ့လက်မှတ်တွေထိုးပြီးတော့ကျွန်တော်တို့ပြည်သူကလက်မှတ်ခံမှုလို့ပြောတာကိုပြုပြင်ပြောင်းလဲပေးနိုင်တဲ့အာဏာပိုင်နဲ့လွတ်တော်အဖွဲ့အစည်းတွေလုပ်ပေးမယ်လို့သိကောင်းလာဘူးကျွန်တော်တို့ရည်ရွယ်တာတိတ်ငင်းငင်းနဲ့ညို့ပဲရည်ရွယ်ပါတယ်လက်မောက်တက်နေမယ်ဆိုကျွန်တော်လက်မှတ်ထိုးရတာလက်မောက်တက်ထားတဲ့ဆာလို့ရှင်ပုံပြီးညင်တာတယ်အဲညင်တာတဲ့လှုပ်ဆောင်ချက်မျိုးညင်ညင်တာတာနဲ့ကျွန်တော်တို့ဆန္ဒတွေကိုတည်သွားမယ်ဆိုလှုပ်ဆောင်ချက်မျိုးကိုကျွန်တော်တို့တည်ရင်တော့